ตาตู้อ่องโดนเลยเมียเนาะเตะตู้อ่องโดนเลยเมียตู้อ่องอยากจะมาผู้ปุ้ยขายไลฟ์ก็ตั้วไปแล้วว่าบ่ตั้วจิไล่ได้คําตู้อ่องก็เลยไปดรอปไปตู้อ่องชาเนี่ยตู้อ่องไอ้นี่แป๊บพี่ชาเองตู้อ่องต้องอัพขึ้นมาแข่งไหนอยู่เนาะตู้อ่องชากูอีขอเลยตู้อ่องกูอีแหละကိုကြီးပြန်လာမှသွားပြီးတော့ကိုကြည့်နေတာလေကိုကြီးကိုကြီးကတော့ကိုကြည့်ပြန်လာမှသွားပြီးကိုကြည့်နေတာလေအောက်ထပ်အင်တာဘန်းနေတဲ့ညသွားနေတာမသိဘူးအင်တာရဲ့အင်တာရဲ့မှသွားနေလားမသိဘူးနော်ပြန်လာမှပြန်လာသွားပြီးတော့ဒီကောင်ဖူးပွင့်ခိုင်ရဲ့ဖူးပွင့်ခိုင်ရဲ့ live ကိုသွားကြည့်နေလဲပြန်လာသွားပြီးကြည့်နေလဲမသိဘူးရအောင်ဟာသွားနေတာကြည့်ပါဦးယောက်ျားကြီးလိုပဲမိဖို့တွေကြာဝင်ကြည့်နေလားမသိပါဘူးဟဲ့အဲမိဖို့တွေမှာကြည့်တယ်အဲ့မိအဲ့ဒီမိဖို့တွေမှာနေမလားအဲ့ကောင်ကကြည့်နေလားမသိဘူးဟာဘာဘာလဲရှောက်ချင်ဒုက္ခပဲအပေါ်ထပ်ပြင်သွားအောင်ပါဟဲ့ဘာလို့ပေါ်လဲအခန်းတွေပြင်စစ်မှရပေါ်တယ်ပြင်တက်တက်တယ်ဟဲ့တက်တယ်ဟဲ့တကယ်မိမစစ်ကြရအောင်နော်တော့ကတကယ်အလျှောက်ကြီးလားဗျသူတို့နှစ်ယောက်ကတကယ်လင်မယားလားအဲကျွန်တော်လည်းတေချာတော့မသိဘူးဟာဒီမှာဟာဒီမှာဒီကောင်ဘာလုပ်တာလဲဟမ်ဘာမြောက်တာဒီနားကဘာလုပ်တာဟမ်ဒီလိုက်ကဘာလုပ်တာဟာဘာမနေနိုင်ဘူးလေနေမတော့မကြည့်တော့ချားလေဆွဲအော်ကျွန်တော်လည်းကန်တယ်ချားမကြည့်တော့မမေးမကြည့်တော့ဘူးလေဒီလိုက်ကြတယ်ဘာလုပ်တာငါနေပြဟာအဲ့ဂျပန်နဘန်းတက်တာလားနဘန်းတက်တာလားဆွေတယ်ဆွေဆွေဆွေဟိုတခါကပြောရင်းနေတယ်ဒီနေ့တခါပြလို့ပါငါပြောမကြည့်ဘူးကိုမယူဖန်မှာဒီမှာဟုတ်တယ်မယူဖန်လေးမယူဖန်ဆိုတော့ကြည့်ရမှာပေါ့မကြည့်လို့ပဲရမလဲရှာရှာရှာကောင်းတယ်ကောင်းတယ်ကောင်းတယ်တွန်းအောင်ကြောင်းသိပြီလားသိပြီလားไอ้พ่อมาบาลงมาเลยไอ้พ่อมาไล่ลุงอย่าโฉดดิโอ้โหเตี้ยยกกูจิบออกเสร็จพี่ๆเนี่ยเสร็จพี่ๆเนี่ยเสร็จพี่ๆเนี่ยอายุก็ไอ้แค้นเนี่ยมาลุบยามเลยไอ้แค้นเนี่ยมาลุบยามเลยฮะสเปนก็ซวยดิซวยดิฮะฮะจิเนี่ยแกเนี่ยအဲ့ဒါယောက်ျားတွေရဲ့မုတ်သားအဲ့လိမ့်ညားတာဟာညင်ခုန်တယ်တိတ်ချက်လို့မရဘူးကျောင်းပါဘယ်လိုမရှိတော့ပါဘူးအာကောင်းဒီဟေးတကယ်ဆော်တာတကယ်ဆော်တာနော်သူ့အောင်ကတကယ်ကောင်းတယ်ကောင်းတယ်အဲ့မှာကောင်းတယ်ဒီမကြည့်အောင်ယောက်ကြီးကဆက်ကြည့်ပြီးနဲ့တာလို့